အကောလာနဆတရရနေ့ရန်ကုန်မြို့ကြီးဝင်းတုတ်တံမှာပြုလုပ်ခဲ့တဲ့တရုတ်ဆောင်ရှားအောင်ရဲ့မိခင်ဒေါ်တင်တင်ရဲ့စာပနာအခမ်းနာပြည်သက်ကြီးရှင်အကယ်ဒမီများရှင်တရုတ်ဆောင်ရှားအောင်ရဲ့မွေသမီးခင်ဂျေဆုရှင်ဒေါ်တင်တင်ဟာပြီးခဲ့တဲ့အကောလာ19ရက်နေ့မနက်7:00နာရီကျော်မှာကွယ်လွန်သွားခဲ့တာဖြစ်ပါတယ် တေယောဆောင်ရန်အောင်ရဲ့မိခင်ကြီးဒေါ်တင်တင်ကကွယ်လွန်ချိန်မှာအသက်62နှစ်ရှိနေပြီဖြစ်ပြီးနောက်ဆုံးအချိန်ရက်ထိတားဖြစ်သူရန်အောင်ရဲ့မျက်နှာကိုပျော်ပျော်လေးကြည့်ပြီးတော့ဘဝတဘာကိုအကူပြောင်းသွားခဲ့တာလည်းဖြစ်ပါတယ် တေယောဆောင်ရှန်အောင်ရဲ့မိခင်ကြီးဒေါ်တင်တင်ရဲ့နာရေးကိုတော့ဒီကနေ့ဩဂုတ်လ20ရက်နေ့ရန်ကုန်မြို့ရေဝေတုတ်တံမှာပြုလုပ်ခဲ့တာပဲဖြစ်ပါတယ်အဆိုပါနာရေးအခမ်းအနားကိုတော့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကနာယကကြီးများဩဂတ်ထနဲ့အသင်းဝင်များအပါအဝင်နိုင်ငံကျော်တေယောဆောင်တွေဖြစ်ကြတဲ့တေယောဆောင်ရှင်အောင်တေယောဆောင်ခန့်စီသူတေယောဆောင်မြင့်မြတ်တို့ဇနီးမောင်နှံတွေရောက်မမဆောင်အပါအ
ောက်မြေ၈ယောက်မြေ9ယောက်တို့ရဲ့အဖွားပဲဖြစ်ပါတယ်တေယောဆောင်ရှောင်းကတော့မိခွန်ဖြစ်သူနဲ့သာတစ်ချိန်လုံးအတူတူနေထိုင်လာခဲ့ပြီးအခုလိုရုတ်တရက်ခွဲခွာသွားတဲ့အတွက်အမေကိုနေ့စဉ်နဲ့အမျှလွမ်းနေမှာပါဆိုပြီးတော့လေဝမ်းနေစွာနဲ့ရှင်းဖွင့်ထားတာဖြစ်ပါတယ်